CPD sharing YouTube channel ပြန်လဲကြိုဆိုလိုက်ပါတော့ကျွန်တော်အခုပြောပြပေးသွားမှာတော့ဒီ scanner driver download ဆွဲနည်းရယ် install တင်နည်းရယ်ကိုအလွယ်ကူဆုံးရှင်းပြပေးသွားမှာဖြစ်ပါတယ်အခုကျွန်တော်ကတော့ဒီမှာစမ်းပြမှာတော့ scanner light 300နဲ့စမ်းပြမှာပေါ့နော်ပထမဆုံးကျွန်တော်တို့ driver download ဆွဲမယ် light 300 scanner ဒါမျိုးလေးရေးလိုက်ပါရေးပြီးတော့ကျွန်တော်အန်တာခေါက်လိုက်ပါဒီမှာအများကြီးကြာလာပါလိမ့်မယ်ဒီအပေါ်ဆုံးဟာလည်းအဆင်ပြေတယ်ဒါကတော့ကျွန်တော်တို့အများကြီးပေါ့နော် website တွေကတော့ကိုအဆင်ပြေတဲ့ဟာ download သွားဆွဲလို့ရပါတယ်အခုကျွန်တော်ကြောင်နှက်လိုက်မယ်ဒီမှာဒီ download လေးကိုနှက်လိုက်မယ်ထပ်ပြီးတော့ download နှက်မယ်ကျွန်တော် download ဆွဲသွားပြီပေါ့နော်ဒီမှာကို download ဆွဲတော့ဘယ်လောက်အရှင်းရောက်လဲဆိုတာကြည့်လိုက်အောင် control G ကိုနှိပ်လို့ရပါတယ်ဒါပြီးအောင်စောင့်ပေါ့နော်ဒီနေရာလေးနည်းနည်းတော့ကြာမှာပေါ့ကျွန်တော်တို့ဒီမှာပြီးသွားလို့ရှိရင်ဒီမှာ show info တော့နှိပ်လိုက်ပါဒီလိုလေး download ထဲမှာပေါ့နော်ဒါမျိုးပေါ်လာပါလိမ့်မယ်ဒါကိုနှစ်ချက်နှိပ်လိုက်ပါပြီးတော့ nice ဒီမှာအောက်ဆုံးလေးဆွဲချပြီးတော့ဒီမှာyes ကိုနှိပ်လိုက်ပါဒါကတော့ scanner နဲ့ကျွန်တော်တို့ကွန်ပျူတာနဲ့ကိုကြိုး check in ထားတာဖြစ်ပါတယ်အဲဒါ complete ပြီးတော့ပါပြီဒါပြီးရင်ကျွန်တော်တို့စမ်းကြည့်ပါမယ်ကျွန်တော်တို့ဒီ Photoshop မှာ scan ဒီကျွန်တော်ဆွဲထားတဲ့ဒီ light 300ကလုံးလုံးမလုံးတော့ပေါ့နော်ကျွန်တော်တို့ Photoshop မှာတွက်စမ်းကြည့်မှာဖြစ်ပါတယ်အဲ့ထဲမှာ import ဒီမှာ light 300ပေါ်လာပါပြီခင်ဗျာဒါဆိုကျွန်တော်တို့ scan ဖတ်လို့ရပါပြီဖြစ်ပါတယ်ခင်ဗျာဒါကတော့ဒီ scanner ကို driver ကို download ဆွဲပြီးတော့အလွယ်ကူဆုံး install ပြုလုပ်နည်းကိုကျွန်တော်ပြောပြပေးတာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ